ဟုတ်ကဲ့မင်္ဂလာပါရှင်ဒီနေ့တော့ဒန်းသလွန်ဒီလေးကိုငရဲနဲ့ချင်းချက်ပြမှာဖြစ်ပါတယ်ထမအောင်ဆုံးငရဲတကောင်တဲ့ကိုစားထည့်ပါရယ်เนาะစားစနစ်နေရာမှာဖြစ်ပါတယ်ပြီးတော့ကြက်သားမုံထည့်ပါတယ်ကြက်သားမုံမကြိုက်ရင်အချုံမုံတုံးနိုင်ပါတယ်ပြီးတဲ့အခါမှာတော့စနွေးမုံထည့်ပါတယ်ထုံးစံအတိုင်းမှာပဲပြီးရင်တော့အားလုံးကိုတမအောင်နေပြီးတော့နိုင်ဝက်နေဆုံးနှစ်ထားပြရမှာဖြစ်ပါတယ်နိုင်ဝက်နောက်ပိုင်းမှာတော့ငါးကြော်ရန်အတွက်စီထည့်ပါတယ်ပြီးတော့ငါးကိုစပြီးကြော်ပေးမယ်เนาะတချို့ကလည်းငါးကိုမကြော်ဘဲနဲ့အလက်အတိုင်းအသုံးပြုကြပါတယ်ခုနေရတော့မောင်ငါးကိုကြော်ပြီးတော့ချင်းဟင်းနဲ့ထည့်ပြီးတော့အသုံးပြုမဲ့နေပါနော်နောက်ဆုံးငါးလေးတွေကရဲလာတဲ့အနေထားဆိုရင်ငါးကိုစီစစ်ထားမှာဖြစ်ပါတယ်အဲဒီနောက်မှာတော့ကျက်သွန်ပြူကျက်သွန်နီးထောင်းထားတာကိုစီအနေငယ်ရှိတဲ့အိုးရဲကိုထည့်ပြီးတော့စီတက်ပါတယ်နော်စီကနည်းနည်းလေးပဲတော့ရပါမယ်ချင်းဟင်းချက်မှမဟုတ်လို့ပါနော်စနွေးအနေငယ်ထည့်ပါတယ်နော်စီတက်တဲ့ထုံးစံအတိုင်းပဲစနစ်နဲ့ငင်ထည့်ရမှာဖြစ်ပါတယ်ပြီးရင်အားလုံးကိုတမပြီးတော့ကျွတ်ုံလေးတွေနည်းနည်းနှောလာတဲ့အထိတည်ပေးရမယ်နော်ရောင်တင်မုံထည့်ပါတယ်ဒီနေ့ရော step by step ချင်းဟင်းလုပ်တဲ့နေ့ပါမမိခင်ဆိုရင်အလုပ်သွားကန်နေ့အချိန်လုံးဝမရှိတော့တဲ့ခါကျရင်အိုးရဲကိုလိုအပ်တဲ့ညုပ်တီးတောင်းနေပါလေအကုန်လုံးပေါ့နော်စီအားစတစုံထည့်ပြီးတော့ချင်းဟင်းချက်တဲ့နေ့မျိုးလဲသူလုပ်ပါတယ်နော်ဒါကတော့အလွယ်လုတ်တဲ့နေပါနော်ဒီအခုမှပြောပြတဲ့နေရတော့အလွယ်လုတ်တဲ့နေပါအဲ့ဒီနောက်မှာတော့ဒန်းသလွန်ဒီ၄ထောင်းလောက်ရဲ့ခရမ်းညင်ဒီ၁လုံးရဲ့ပါအဲ့ဒီဟာကိုထည့်ပြီးတော့ဒီစီသက်လေးနဲ့တမအောင်မွေပေးပါတယ်ဒန်းသလွန်ဒီကလူတိုင်းကင်တတ်မယ်ထင်ပါတယ်အခုငိုချစ်ထုတ်လိုက်ပါပြီးရင်တော့ဓားလေးနဲ့အရာပေးပြီးချိုးချိုးချလိုက်ပါနော်ရေထည့်ပါမယ်ရေကတော့မိမိချင်းဟင်းတောက်ချင်တဲ့အမောက်တိုင်းချိန်ဆပြီးတော့စိတ်ကြိုက်ထည့်နိုင်ပါတယ်နော်ပြီးတော့ငပိလေးနဲ့ငယ်ဖြော်ရတာကိုထည့်ပါတယ်ငပိထည့်ပေးပြီဆိုတော့အိုးဖုံးလေးအုပ်ပြီးတော့ရေးဆူအောင်တည်ပေးမယ်နော်15မိနစ်လောက်ကြာပြီးတဲ့နောက်မှာအိုးလေးကရေးဆူလာပါပြီဒီလိုဖြစ်လာပါပြီနော်အဲ့လိုဖြစ်လာတဲ့အနေအထားဆိုရင်တော့မတော်ဒီအိုးလေးကိုဇွန်လေးနဲ့အသားလေးနဲ့မှွေပေးမယ်မှွေပေးပြီးတော့ဆောနတ်ကကြော်ထားတဲ့ငါးပါငါးကိုသူ့တဲကိုထည့်ပါမယ်ငါထည့်ပြီးရင်တော့အရသာအတွက်ကတော့ဒီမှာစားကိုထည့်ပါတယ်မိမိကြိုက်နှစ်သက်သလောက်အရသာကိုမီးကြည့်ပြီးတော့ထပ်ထည့်နိုင်ပါတယ်နော်ပြီးတော့ကြက်သားမုံထည့်ပါတယ်ပြီးတဲ့အခါမှာတော့ငံမြာရေးထည့်ပါတယ်ဒါကတော့မိမိရဲ့လိုအပ်တဲ့အရသာပေါ်မှာမူတည်ပြီးတော့ထည့်နိုင်ပါတယ်အဲဒီနောက်မှာတော့အမအိုးဖုံးလေးအုပ်ပြီးတော့ဒန်းလွန်သီးလေးနူးဝါတဲ့အချိန်ထိကိုဆက်ချက်ပေးပါတယ်နော်ဒန်းလွန်ဒီလေးတွေနူးလာပြီဆိုရင်တော့မကြီးနှစ်ထည့်ပါရယ်မကြီးနှစ်လေးစွန်းတီတီထည့်ပါရယ်ဒါကတော့မိမိရဲ့ရေအနေများပေါ်မှာမူတည်ပါရယ်နော်အသီးရွက်နူးမှသာမကြီးနှစ်ထည့်ရမှာဖြစ်ပါရယ်အသီးရွက်မနူးဘဲနဲ့မကြီးနှစ်ထည့်ရင်အဲ့ဒီအသီးရွက်ကမာတောင်တောင်နဲ့စားလို့မကောင်းပါဘူးနော်ပြီးရင်တော့မကြီးနှစ်လေးတွေနှံ့သွားအောင်ဇွန်းလေးနဲ့အသားလေးမှွေပေးရမှာဖြစ်ပါရယ်နောက်ဆုံးအနေနဲ့ကတော့မာဒီမှာနန်းနမင်းအုပ်ပါရယ်နော်မိမိကြိုက်နေတဲ့တလောင်းနနမင်းအုံနိုင်ပါတယ်နနမင်းကတော့ခက်ကြမ်းကြမ်းလေးဖြတ်ထားတဲ့ဟာကိုအုံနိုင်ပါတယ်စိတ်စိတ်ကလေးဖြတ်เสียမလိုပါဘူးခက်ကြမ်းကြမ်းလေးလက်နဲ့သုံးပိုင်းလောက်ပိုင်းလိုက်ရပါတယ်နော်ဟုတ်ကဲ့ပါအခုဆိုရင်မရဲချင်းအိုးလေးကတော့ပြီးဆုံးသွားပါပြီအဲ့တော့ချင်းဟင်းပူပူလေးကိုငပိတောင်းလေးတွေငပိရေလေးတွေနဲ့လည်းတွဲဖက်ပြီးတော့စားသုံးနိုင်ပါတယ် Thank you ပါ